တရားနေပေါ်ကွယ်နည်းနည်းလေးမှငါမေးလို့မရခင်နှလုံးသားလေးဆွဲမြင်မိတယောက်တည်းပြောစုံနေအဖြစ်မင်းကသတ်မှတ်တော်မယ်တညာလုံးအိမ်မရဖုန်းပြောခဲ့တာနဲ့ရောက်တယ်စိတ်ကူထားတဲ့တိုင်းကတော့နေရောက်စင်တူဝင်မယ် Happy Valentine Day မရောတရားသူနဲ့ရောက်တွေ့တဲ့ပုံလေးရိုက်ခဲ့ဘူးလေ Happy Valentine Day မရောနေရောက်သူဆုံးနေမိအမတ်တရားသူနဲ့ရောက်တွေ့အနန္တွေလည်းပြီးခဲ့ဘူးလေပြန်လို့ချင်းနဲ့ Valentine Day ပဲI'm not the only one.